COVID-19 ကာကွယ်ထိန်းချုပ်နိုင်ရေးအတွက်တနိုင်ငံလုံးကစက်ရုံလုံယုံတွေကိုစစ်ဆေးနေတာဒီကနေ့မေလ၄ရက်နေ့မှာဆိုရင်15ရက်မြောက်နေ့ရှိသွားပါပြီစက်ရုံလုံယုံတွေကို ABC အစင်းတွေခွဲပြီးမေလ15ရက်နေ့အထိစစ်ဆေးနေတာပါဒါအပြင် COVID-19 ကာကွယ်ထိန်းချုပ်ရေးကာလဖြစ်ပေမဲ့မဖြစ်မနေလိုအပ်တဲ့လုပ်ငန်းတွေကိုလည်းမေလ3ရက်နေ့မှာကျင်ညာထားပါတယ်အဲ့ဒီလုပ်ငန်းတွေကစစ်ဆေးပြီးတာနဲ့ဖွင့်လှစ်လုပ်ကိုင်ခွင့်ရရှိမှာဖြစ်ပြီးတော့ဒီလိုစစ်ဆေးမှုအခြေအနေတွေဘယ်လိုရှိလဲ ဘလောက်များများကိုစစ်ဆေးပစ္စည်းသွားပြီလဲပိုးတွေ့လူနာအမှတ်144လောက်ကိုလည်းချင်းဤဖက်ဆက်ယုံကိုစစ်ဆေးနေတဲ့အခြေအနေတွေကဘယ်လိုရှိလဲဆိုတာတွေကိုသိနိုင်ဖို့သတင်းသွားရောက်ယူနေတဲ့သတင်းတောက်စာကြီးကိုဆက်သွယ်မေးမြန်းကြည့်ပါပါခင်ဗျာဟုတ်ကဲ့စာကြီးရေ COVID-19 ကာကွယ်ထိန်းချုပ်ရေးကာလဖြစ်ပေမဲ့ပေါ့နော်ဒီမဖြစ်မနေလိုအပ်တဲ့လုပ်ငန်းတွေကိုမေလ3ရက်နေ့ကကျင်ညာလိုက်ပြီဆိုတော့သူတို့ရဲ့စစ်ဆေးမှုအခြေအနေကဘယ်လိုရှိလဲဗျာ ဟုတ်ကဲ့ပါရှင့်ဒီပေါ်တော့မဖြစ်မနေဖွင့်လှစ်ပြီးလုပ်ကံရမယ့်လုပ်ငန်းတွေကိုပေါ့နော်အလုပ်သမားလူမှုကြီးကြပ်ရေးနေပြည်သူအင်အားဝင်ကြီးထံကနေကမေလ3ရက်နေ့ညပိုင်းမှာကျင်ညာလိုက်ပြီဖြစ်ပါတယ်ဒီလုပ်ငန်းတွေအားဆိုရင်တော့ပေါ့နော်မရှိမဖြစ်လိုအပ်တဲ့လုပ်ငန်းတွေအများပြည်သူဆိုင်ရာဝန်ဆောင်မှုလုပ်ငန်းတွေအများပြည်သူအတွက်လိုအပ်တဲ့လုပ်ငန်းတွေဆိုပြီးတော့ခေါင်း
ngán như thế mà rồi nó tây bố sang như thế tôi lao động bơi ông lồng ngán này bị xây cái lồng ngán này công nhân bộ công trạng lồng ngán này bố công tuyến ông lồng ngán này này sinh viên đại sản nhà lồng ngán này bạn này người chết sản nhà huấn sáu mươi lồng ngán này ám ảnh công ty này công thâu lồng mua xí công ty lồng ngán này lỗ cảnh sát với lồng ngán này trang trại lồng ngán này nhiều người dân là đông biểu cao khen này lồng ngán này họ đem một đẹp cái lồng ngán này bao mà đấy nhà biết được cho lúa đẹp lồng ngán nhiều sao mà rồi nó bông này trên này thâu với sản nhà lồng ngán này tất chúng này tiền sản ra lồng ngán này thà lúc bây giờ sản nhà lồng ngán này sau lối lồng ngán này họ không muốn nhiều phân chia cái lồng ngán này bao mà đấy sự bảo lồng ngán nhiều sao nó sạch này nó sẽ cho phép bài sẽ thà điều đó bọn nó khu covid này người ta quay thấy cho người ta làm mà chẳng may người ta quên gì thằng nào lâu tao mà lùm mũi chỉ cho người ta quên gì thằng nào rồi cả sự sẽ bị rồi thì sự sẽ mũi không biết ra này thì sẽ dùng lồng ngán nhiều sao nó sẽ cho cả mà phía mình này phun lên cái nhà mình lồng ngán này phép bài sẽ lấy gì mà đấy bọn nó đi lồng ngán này bỏ sự sẽ này để chỉ người ta rồi riêng cái nào sao điện sự sẽ cái mà rồi riêng ông mà nó lấy bắt cố bọn nó thì tại đâu này ông sao điện rồi sự sẽ cái là phép bài cú lấy gì rồi bọn nó cho nên tại này bên này mà xí là sao muốn này sao yang ni ubah tempat tu mungkin biro sesi ni dia lu tiap hari. Susu bau mana di sabi sesi dia epila nasi yang ni kan? Kau di ni bau, no menega mila. Tung yang ni tiap, no. Susu bau saya orang yang tanai yang orang ni tak soin. Tung tang jauh sesi bi tiap hari. Nyalah juga lo yang orang ni dah jia cebiro yang orang ni dah ima soin mana ya ti. Saya orang bau nak tang goya kau nasi jauh sesi bi tiap dia lu tiap hari sen. Okay. Saya orang ni go le di ABC seni ni ku. Kuai thar le suruh bawa, no, ari ABC seni itu dua, belum bongsai mungkin tambah biru, kuai jasa dale biar. Okay, baik sih. Kuala sih saya yang ni buat sesi ni dia bongsai ni kalau ABC so biru kuai thar, no, ai mahu no ABC seni belum mungkin kuai thar le suruh no. Zaman ini agak zaman ini tengah gak saya yang ni dua gubu no lain nama, zaman mungkin tambah cerita top yang thar sih barai. Anak dia suruh no, no, ubu mahu saya yang lama mah, lama mah agak zaman dua gubu di Chinese Beijing mah, no, le sih le Chinese Beijing tu khusi amai lo. พี่เอ๋อว่าไปกันหรือเปล่ามาส่วนนั้นนั่นมีไลฟ์บอกน้องตั้งมาบีซีเนี่ยไหมแมชเดย์ฮันเจอร์นักข่าวที่จะข่าวต้องติดชูเรือเลยพี่ว่าชาทับไปยังไหมแล้วเราได้ลงเงินกันมาเลยชาไปกว่าชีอะไหมทำไมชาสาวนี่มาเลยชาไปกว่าชีอะไหมไอ้ที่เราตั้งมาเฉลี่ยชีไปใช่ไอ้ดูอ่ะเราตั้งมาเฉลี่ยเนี่ยยี่บอกน้องชีเลยใส่ยองเลยส่วนน้องเอเซนตั้งมาบีร์เราลงเงินเลยไปยังเต็นท์ดอเลย ใส่ยองรู้ตั้งมาบีร์เราเอเซนเนี่ยทำไปเลยฟีเซนใส่ยองส่วนน้องบอกน้องใส่ยองพูนเงินเราอย่างไรได้ไหมพูนเนี่ยบอกลงเงินรู้เอชเดียวกับพีดีมีเราบอกน้องใส่ยองพูนเนี่ยบอกน้องตัวเรื่องจำไม่ใส่ยองจำจุดจะเดียวไลน์หน้าพีดีเนี่ยเราก็ไม่ใส่ยองเส้นรู้ตั้งมาไปซีเซนเอาเราลงว่าเบี้ยสมุนไม่ใช่เดี๋ยวเนี่ยทำไมพีดีมีเรามาด่าเลยจำเลยพูนเรื่องเงียบไม่สูบเราใส่ยองปงจะต้องอยู่ตั้งมาทำไปใช่ไอ้มาบอกน้องเอเซนบอกกลง จำไม่วันที่ท่านนายจำจุดจะเนี่ยเบี้ยส่งลูกพึ่งเงียบเลยใส่ยองเยอะด้วยฮะส่วนน้อแล้วที่มาอย่างงูได้มาส่วนน้อใส่ยองบางหายาวันจะเราชีวิตเราตียาไปพี่เสี่ยมอ๋อน้องลงเงินเลยไปเนี่ยจำไม่ใส่ยาจำจุดจะเดี๋ยวพี่เตี้ยไม่สูเลยเส้นอ๋อเส้นเนี่ยบอกน้องพึ่งเงียบเลยใส่ยองฮะส่วนน้อใส่ยองบางท่องเลยอะจอกันในท่องหายาวันจะเราชีวิตเราตียาไปถ้ามันบีรู้เสียใจจะเลือดเดียร์เลยถ้าบีรู้พึ่งเงินเปียบกันเลยบอกน้องดีเอเส้นเนี่ยบี
ီစစ်ဆင်းနေတဲ့ရက်တွေအတွင်းမှာပေါ့နော်ဒီအလုပ်သမားတွေရဲတဲ့ဒုက္ခသာသာခံစား권တွေပေါ့နော်လူမှုကုလုံရနေပြီးတော့40ရာခိုင်နှုန်းခံစား권ပေးမယ်လို့သူတို့ဆိုထားပါတယ်အခုလက်ရှိအခြေအနေမှာရောအဲ့ဒီခံစား권ကိုအလုပ်သမားတွေက
ရရှိတဲ့အခြေအနေမှာရှိလာဗျာဟုတ်ကဲ့ပါရှင့်လူမှုဖလုံရေးနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီလက်ရှိစစ်ဆေးနေတဲ့ကာလပေါ့နော်အဲ AB လ20ရက်နေ့ကနေမေလ15ရက်နေ့ထိစစ်ဆေးတဲ့ကာလသတ်မှတ်ထားပါတယ်အဲအဲ့ဒီရက်တွေအတွက်ကိုလူမှုဖလုံရေးကနေပြီးတော့ပေါ့နော်ဒီပိတ်ထားတဲ့စက်ရုံရဲ့ပိတ်ကတဲ့ရက်အလိုက်ပေါ့နော်အလုပ်သမားတွေကိုသူတို့ရဲ့ထည့်ဝင်ထားတဲ့လူမှုဖလုံရေးထည့်ဝင်တွေရဲ့40ရာခိုင်နှုန်းကိုတော့ဒါခံစားခွင့်ပေးသွားမယ်လို့တရားဝင်ကြေညာထားပါတယ်ရှင့်အဲအဲ့ဒီမှာမှာပေါ့နော်စုစုပေါင်းစုံရရှိမှာ26ရက်စာပေါ့အဲ့မှာတကယ်လူမှုဖွံ့ဖြိုးရေးထက်ဝင်ထားတဲ့အလို့သမားကတိတိတမ5000ဝန်းကျင်လောက်ရှိပါတယ်။ဒါပေမဲ့လက်ရှိတကယ်လက်တွေ့ရရှိမဲ့အရေအတွက်ကတော့တိတိတမ5000လောက်မဟုတ်ပါဘူးရှင့်။ဒီစက်ရုံကြီးပေါ့နော်စစ်စေးမှာပါဝင်တဲ့စက်ရုံတွေဒါလည်းရရှိမှာဖြစ်ပါတယ်။ဒီစက်ရုံတွေမှာဆိုရင်ဒီအလို့သမားတွေအကုန်လုံးကလည်းဒီချက်ပေါ့စုစုပေါင်းစစ်စေးနဲ့ရ26ရက်စာလုံးရရှိမဲ့အနေအထားမျိုးမဟုတ်ပါဘူး။အဲစုစုပေါင်းပေါ့နော်ဒီအလို့သမားတွေကစက်ရုံဖွင့်တဲ့ရက်က5ရက်လား10ရက်လားအဲအကန့်တက်လိုက်ပုံမူတည်ပြီးတော့ဒါဒီ40ရာခိုင်နှုန်းကခန်းစားခွင့်ရရှိမှာဖြစ်တယ်လို့ပေါ့နော်တချို့အခုပေါ့ခန်းစားခွင့်ရရှိမဲ့စက်ရုံအများစုကဆိုရင်အခြေခံလာစားပေါ့နော်တသိန်းနဲ့တွင်းထားတဲ့စက်ရုံရှိတယ်လို့အဲပေါ့တသိန်း4000ပေါ့နော်လက်ရှိအစိုးရကတတ်မှတ်ထားတဲ့အခြေခံလာစားနဲ့တွင်းထားတဲ့စက်ရုံတွေလည်းရှိပါတယ်ဒါကြောင့်မို့လို့သူတို့ရဲ့အကျိုးခန်းစားခွင့်ရဆိုရင်တော့ပေါ့နော်ဒီ40ရာခိုင်နှုန်းကပြန်တွက်ကြည့်မယ်ဆိုရင်အခြေပေါ့ထက်ဝင်ချင်းနှုန်းတသိန်းနဲ့တွင်းထားတဲ့အလို့သမားဆိုရင်တစ်နှစ်1350ကျပ်ဝန်းကျင်လောက်ကိုခန်းစားခွင့်ရရှိမှာဖြစ်ပြီးတော့ထဲ့ဝင်ကြေးပေါ့နော်လက်ရှိဆိုရပြဋ္ဌာန်းထားတဲ့အခြေခံလစာနဲ့တွင်းထားမယ်ဆိုရင်တော့အဲထဲ့တနည်းကို1900ကျပ်ဝန်းကျင်လောက်ရရှိမှာဖြစ်ပါရဲ့ရှင်ဒါပေမဲ့မနေ့ပြန်ဆိုရင်တော့ဒါဆက်ရုံအလုပ်ရုံတွေကလစာထုတ်ရဖြစ်ပါတယ်သို့တော့ဒီထဲ့ဝင်ကြေးခန်းစားခွင့်ကတော့ဒီမနေ့ပြန်လစာထုတ်ရမှာရရှိမှာမဟုတ်ပါဘူးဒီစစ်စေးရေးတွေပြီးသွားပြီးအကုန်လုံးပြီးသွားမှသာလျှင်တို့ရဲ့ပိတ်ခဲ့ရတဲ့ရက်လိုက်အလို့သမားအရေးအတွက်လိုက်ကိုသက်ဆိုင်ရာ HR တွေကလူမှုဖွံ့ဖြိုးရေးအဖွဲ့အစည်းကိုတင်တောင်းမှသာဒီအကျိုးခံစားခွင့်ကရရှိမယ်လို့လူမှုဖွံ့ဖြိုးရေးအဖွဲ့ကတော့ထုတ်ပြန်ထားပါတယ်ရှင်ဟုတ်ကဲ့ဘုတ်တွေ့လူနာအမှတ်144လောက်ကင်ခဲ့တယ်လို့ဒီချမ်းရင်ခက်ဆက်ရုံနဲ့ပတ်သက်ပြီးတော့เนาะနောက်ပိုင်းနောက်ဆက်တွဲအခြေအနေတွေကဘယ်လိုအခြေအနေမှာရှိလဲဗျာဟုတ်ကဲ့ပါရှင်ချိုင်းဖနာဆက်ယုံနဲ့ပတ်သက်ပြီးတော့ဗောနော်ချိုင်းဖနာဆက်ယုံကဆိုရင်တော့ရန်ကုန်တိုင်းဒေသကြီးလှိုင်နာရမြို့နယ်အနော်ရထားဆက်မှုဆောင်စိတ်ကန်းသာလမ်းမှာတရှိတဲ့ဆက်ယုံဖြစ်ပါရဲဗောနော်ဒီဆက်ယုံကတော့ case လူနာအမှတ်144လောက်ကင်ခဲ့တဲ့ဆက်ယုံဖြစ်ပါရဲလက်ရှိမှာဆိုရင်တော့ဒီဆက်ယုံနဲ့ပတ်သက်ပြီးတော့ဗောနော်လူပေါင်း100ကျော်ကို quarantine သွင်းထားပြီးတော့သူတို့ရဲ့အဖြေကလည်း negative လို့လက်ရှိထွက်ပေါ်ထားတဲ့အခြေအနေဖြစ်ပါရဲရှင်ဒါကြောင့်မို့လို့ဗောနော်ဒီဆက်ယုံနဲ့ပတ်သက်ပြီးတော့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ရဲ့အစည်းအဝေးဆုံးဖြတ်ချက်ရအခုလာမဲ့မေလ9ရက်နေ့မှာဒီဆက်ယုံကိုပြန်လည်ဖွင့်လှစ်ခွင့်ပေးမှာဖြစ်ပါတယ်ဒီဆက်ယုံကိုဗောနော်လက်ရှိမှာလည်းဗောနော် AB လ22ရက်နေ့မှာသက်ဆိုင်ရာဒီကျန်းမာရေးနဲ့လို့တမဌာနကလူတွေကလည်းစစ်ဆေးထားပြီးဖြစ်ပါတယ်ရှင်အဲ့လိုစစ်ဆေးမှုရလည်းရဒီဆက်ယုံက B ဆင့်ဗောနော်ဖွင့်လှစ်ခွင့်ပေးထားတဲ့ဆက်ယုံဖြစ်ပြီးတော့အခုထပ်မံပြီးတော့မေလ3ရက်နေ့မှာလည်းဗောနော်ထပ်ပြီးတော့စစ်ဆေးထားတယ်လို့သိရပါတယ်ဒါမဲ့ဆက်ယုံမှာရှိတဲ့အလို့သမားတွေအကုန်လုံးကိုတော့ကျန်တဲ့စစ်ဆေးမှုတော့လုတ်သွားမှာမဟုတ်ဖယ်နဲ့ဗောနော်အလို့သမားတွေဖျားနာတာရှိခဲ့မယ်ဆိုရင်တော့ဒီလို့သမားရင်းနေနေပေါ့နော်ဒီသက်ဆိုင်ရာမြို့နယ်မှာရှိတဲ့ဖျန်းနာကူစေကန်းတွေမှာလာရောက်ကူးသားနိုင်တယ်ဆိုတော့ညွှန်ကြားထားတဲ့အခြေအနေပဲရှိပါသေးတယ်ရှင်ဟုတ်ဟုတ်ကဲ့ဇာဂျီကျွန်တော်နောက်ဆုံးတစ်ခုလောက်မေးချင်ပါတယ်အဲ့ဒါကတော့ဒီစက်ရုပ်တွေစစ်ဆေးပြီးမှပြန်ဖွင့်ခွင့်ပေးတယ်လို့ပေါ့နော်စက်ရုပ်တွေကိုအပီးပိတ်သိမ်းတာအလို့သမားတွေရှော့တဲ့အခြေအနေဒီမှာဆိုရင်ရောဘယ်လိုရှိလဲဗျဟုတ်ကဲ့ပါရှင်ဒါကတော့လက်ရှိမှာပြီးခဲ့တဲ့လက်တလောကပေါ့နော်ဒီစက်ယုံတွေအပိပိတ်သိမ်းတဲ့ကိစ္စတွေအလို့သမားရှော့ရဲ့ကိစ္စတွေလူမှုကွန်ရက်မှာဖြစ်တဲ့ Facebook စာမျက်နှာမှာတော့တော်တော်လေးကိုပလော့ရိုက်သွားတဲ့ကိစ္စပါပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ညီမရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကိုမေးမြန်းကြည့်တဲ့အခါမှာတော့အစိုးရအဖွဲ့ရဲ့စည်းရင်းတွေရပါပေါ့နော်အဲဒီပြီးခဲ့တဲ့ February လကုန်ကနေစပြီးတော့လက်ရှိကာလအထိကိုအပိပိတ်သိမ်းတာနဲ့လုံသားအင်အားရှော့တဲ့စည်းရင်းအရေအတွက်ကစက်ယုံပေါင်း124ယုံကျော်ရှိပြီလို့သိရပါတယ်ရှင့်ဒါကြောင့်မို့လို့ဖြစ်ခဲ့တဲ့အလုံးလက်မဲ့အရေအတွက်ကလည်းစုစုပေါင်းတောင်းချီရှိနေပါပြီတော့ပဲမဲ့ပေါ့နော်ဒီအလုံးလက်မဲ့စည်းရင်းဘယ်လောက်ရှိလဲဆိုတော့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကသူတို့အနေနဲ့တော့ကောက်ခံထားခြင်းမရှိဘူးလို့ဆိုပါရတယ်။အဲတော့အလုံးလက်မဲ့ဖြစ်ပေမဲ့လည်းတချို့ကပေါ့နော်ဒီရပိုင်းတွေမှာအလုံးပြန်လဲရရှိတာတွေရှိထားရှိနေတဲ့အတွက်ကြောင့်မလို့ပေါ့လုံးလုံးရရအလုံးလက်မဲ့ကြီးဖြစ်သွားတဲ့အခြေအနေမျိုးမှာလည်းမရှိဘူးလို့ဆိုပါရတယ်။သက်ဆိုင်ရာလေဘာယုံနေအနေနဲ့လည်းအလုံးသမားလိုတဲ့ဆက်ယုံနဲ့အလုံးလက်မဲ့ဖြစ်သွားတဲ့အလုံးသမားတွေကိုလက်ရှိမှာချိန်ဆမှုတွေဆောင်ရွက်ပေးနေတယ်လို့ပြောဆိုထားပါရရှင်။ဒါအပြင်ပေါ့နော်ဒီပြီးခဲ့တဲ့ပေါ့နော်ဇန်နဝါရီလကနေမတ်လအထိကိုလည်းဝင်ထားတဲ့နိုင်ငံသားယင်းဒီမြုံနယ်မှုတွေအရာအလုံးသမား1000လောက်ပေါ့အလုံးလက်မဲ့ဖြစ်တဲ့အလုံးသမား1000လောက်တော့ကိုကာမိတဲ့အနေထားရှိရလို့ပြောဆိုထားရရှိပါရဲ့ဟုတ်ဟုတ်ကဲ့ပါဇာကြီးခုလိုမျိုးအလုံးသမားတွေကိစ္စနဲ့ပတ်သက်ပြီးတော့ပေါ့နော်ဒါဆက်ယုံတွေရဲ့အခြေအနေအလုံးသမားတွေရဲ့အခြေအနေနဲ့ပတ်သက်ပြီးတော့ပြည့်ပြည့်စုံစုံဖြေချပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာဒါကတော့ COVID-19 ကာလဆက်ယုံတွေကိုစစ်ဆေးနေတာနဲ့အလုံးသမားတွေရဲ့လူမှုဖူလုံရေးခန်းစားခွင့်အခြေအနေတွေအပေါ်သတင်းတော့ဇာကြီးကိုဆက်သွယ်မေးမြန်းခဲ့တာပါခင်ဗျာဆက်လက်ပြီးတော့လည်းကြန့်ရှိနေတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်ပါ